ကျွန်တော်၈ဆလုံးနဲ့နှစ်ယောက်ဆွဲပါမယ်။နံပါတ်၁ရဲ့ကိုအောင်စိုးဖြစ်ပါတယ်။နံပါတ်၂ရဲ့ကိုရောဘတ်ဆောင်းအောင်နဲ့ဟုတ်ပါဘူး။ဟိုကနေလောက်ကြံခံရမှုမှာပါဝင်တဲ့ကြည်လင်းနဲ့အပေါင်းပါတွေဟာသမင်ဝါအောင်စားထားလို့ကျင်းဝါခဲ့တဲ့အကြောင်းရှင်းနေဦးရောဘတ်ဆန်းအောင်ကအင်တာဗျူးတစ်ခုမှာဖြေခဲ့ပါတယ်။သူတို့အနေနဲ့အဲ့ဒီလိုမပြောဘူးဆိုရရဲ့နောက်ပြီးအင်းစိ
တရားစွဲမဲ့အကြောင်းဇန်နဝါရီလ19ရက်နေ့ရုံးထုတ်မှပြောဆိုခဲ့ပါတယ်စကားကိုပြောဦးဆိုတာမလိုအပ်ဘူးဆိုတာတရားစင်ကနှောက်ရှက်ဖြစ်လို့ဆိုလို့မပြောဘူးညီမနော်အဲ့ဒါညီလေးတို့ညီမလေးတို့ရှင်းပြပေးပါကိုတို့မိဂျာလေးကိုလေးစားတယ်စတုဒ္ဒမန်နိုင်မယ်ကွာမလေးစားလို့ရမလားကွာဟုတ်လားဥပဒေပြုရဲ့အုပ်ချုပ်ရဲ့တရားစီရင်ရေးကိုမင်းတို့ကစောင့်ရှောက်နေတာကိုတို့ဘေးနားမှာရဲတွေတက်တယ်မင်းအကုန်လုံးရှိတယ်ကိုတို့လုံးဝမပြောခဲ့ဘူးဟုတ်ပြီနော်ညီနော်ကျေတူတင်တယ်မင်းတို့မိဒီယာလေးမှန်တိုင်းပြောပြပါ तू ကအခုအမှန်တရားပြတော်သားဆိုပြီးရေးတယ်ကွာမဟုတ်ပါဘူးတာကိုအဖိုးနိုင်မယ်တော့သိလို့လားနေရာကထိုင်ပြီးစိတ်ကူးကြီးကြီးရေးတဲ့စာမျိုးတော့ငါလည်းရေးတတ်တာပေါ့ကွာလွယ်လွယ်လေးသူများမကောင်းကောင်းကိုကောင်းကောင်းပြောလောကကြီးမှာလွယ်ဆုံးပဲကြီးလေဒီလက်စားဆွဲမဆိုတော့ကိုကနည်းနည်းခေါ်ပေါ့ကိုရှင်းနေတဲ့တိုင်မှာကိုအခုမှရှင်းနေခေါ်ထားတာရှိသေးတယ်ကွာကိုအောင်ဝင်းစော်တရားဆွဲမယ်ဆိုတဲ့ရှစ်စာလုံးဟာလူပုဂ္ဂိုလ်ဆိုင်ရာလွတ်လပ်မှုနဲ့လုံခြုံမှုကောက်ွယ်ပေးရေးဥပဒေဖြစ်ပြီးပြစ်မှုထင်ရှားရင်ထောင်ဒဏ်6လကနေ3နှစ်အထိချမှတ်ခံရနိုင်တဲ့အပြင်ဒဏ်ငွေ3ဒိန်းကနေ15ဒိန်းအထိချမှတ်ခံရနိုင်တဲ့ပုံမှန်လည်းဖြစ်ပါတယ်။ရှင်းနေဦးရောဘတ်ဆန်းအောင်ကတော့သူ့အနေနဲ့မဟုတ်ပဲပြောစရာအကြောင်းမရှိဘူးလို့ပြောပါတယ်။အဲ့ဒါကတော့တို့ကလည်းဟိုစီးမဲ့ကမဲ့မပြောဘူး။နော်စနစ်တကျပြောတာ။စနစ်တကျပြောတာ။ဟုတ်ပဲနဲ့လည်းမပြောဘူး။မဟုတ်ပဲနဲ့ပြောစရာအကြောင်းမရှိဘူး။နော်အဲ့ဒီရဖြစ်တဲ့ဥစ္စာတော်တော်ကိုအခြေတည်နေဖြစ်ကုန်တာ။โอ้โอ้ဒီခေါ်ရဥက္ကဋ္ဌရဲ့အခန်းထဲမှာကိုစကားတွေတော်များတာကြောက်နေလာနေအတူအဲ့ဒါပြောတော့ပင်နာတော့ပြောတယ်အဲ့ဒါဒီခဏလေးနေပါဦးနော်ဘာမှမဟုတ်ဘူးအဲ့မြုပ်ွက်ထားတယ်သူတို့ဘယ်နေရာမှာဘာပြောလို့ဆိုတော့သူတို့ဘာပြောဘာတက်လာလဲဆိုတော့စောင်းလိုက်အောင်အဲ့ဒါတော့ advocacy ဒီဘက်ပြုတ်ထားတယ်တက်လာပါစီနော်တက်လာတော့လေတက်လာတဲ့အလျောက်ပြောရမှာနော်တရားဆွဲတယ်ဆိုတာဗဇက်နဲ့ဆွဲလို့မရဘူးနော်ဘာသာနဲ့ဆွဲလို့မရသေးဘူး။ဆိုင်ဝင်နဲ့ဆွဲလာတဲ့ခါကျတော့ဆွဲလာတဲ့ပုံမှာမူတည်ပြီးတော့ပြောမယ်။ဒီရုံးချင်းမှာတော့86ရောက်မြောက်တရားလိုပြတတ်သည်အမှုစစ်ရဲရာရှိရဲမှုတင်မောင်ဆွေကိုစစ်ဆေးခဲ့တာဖြစ်ပြီးနောက်ပတ်မှာတော့25ရက်နေ့နဲ့26ရက်နေ့တွေမှာဇက်တိုက်စစ်ဆေးသွားမှာဖြစ်ပါတယ်။ရဲချုပ်ပြောဆိုခဲ့တာတွေကိုတရင်ရေးသားထားတဲ့မြမအလင်းတရင်စာကိုဒီရုံးချင်းမှာတတ်သည်အဖြစ်ရုံးတင်နိုင်ခဲ့တဲ့အကြောင်းလဲဦးခင်မောင်ထေးကပြောပြခဲ့ပါတယ်။ဒီတိုင်းဝင်ကြီးကိုတိုင်ရောက်နေတဲ့တရင်စာရှင်းလင်းပွဲမှာရဲချုပ်ကိုတိုင်ကထုတ်ပြောပြထားတဲ့ကိစ္စရဖြစ်တဲ့အတွက်ဒါကတော့ဒီနေ့လေတက်တိကံဝင်သွားပြီဆိုတဲ့နောက်မှာဒါခင်ဗျားတို့လည်းအားလုံးစဉ်းစားလို့ရပါတယ်မှုဟာဘယ်ကဲ့သို့အနေအထားပေါ်လာပါပြီရုံးချိန်မှာကျွန်တော်တို့ဒီရခိုင်ပြည်နယ်ရောက်နေတဲ့လူတွေဟာဘာကြောင့်ရောက်နေလဲဆိုတဲ့အကြောင်းအရာခင်ဗျားတို့လည်းမြင်လာပြီလို့တော့ကျွန်တော်လည်းထင်တာပါပဲเนาะအဲ့တော့နိုင်ငံတော်ကထုတ်ထားတဲ့တရင်စာတရင်ကိုတရင်ဖြစ်ပဲရေးတဲ့တရင်စာကိုဒါကျွန်တော်တို့အခုတက်တိကံတင်ထားတာပါเนาะဒါကြောင့်မလို့အခုရှေ့ကဆစ်လာခဲ့တဲ့ကိစ္စတွေခင်ဗျားတို့သတင်းနောက်တွေလည်းအားလုံးရုံးခန်းထဲမှာဝင်ပြီးတော့နားထောင်နေကြတာပဲဗျာအဲ့တော့ရှေ့မှာဆစ်ထားတာတွေနဲ့အခုတင်လာတဲ့အကြောင်းအရာတွေနဲ့မူတည်လိုက်လို့ရှိရင်တော့အမှုရဲ့အခြေအနေကယုံလုံးပေါ်ပြီးတော့ဆက်ဆက်လို့ရပါပြီအဲ့တော့ကျွန်တော်တို့ဘက်ကတော့ဆစ်ဆရာရှိတဲ့ကိစ္စဒါဒီနေ့ဆိုပြီးသွားပြီအဲ့တော့ဒီအမှုစစ်နဲ့ပတ်သက်ပြီးတော့နောက်တစ်ချိန်ဆိုရင်တော့ဒါတစ်ဖက်ကနေပြီးတော့လေးပါလိမ့်မယ်အဲ့တော့သူတို့ဒီဟာကိုဘယ်လိုခုခံချိန်ပါမယ်လို့ဘာလို့ညာလို့ဆိုတာလဲအပုံလုံးကဒါတရားဥပဒေကလည်းအခွင့်အရေးအပြည့်အဝပေးထားတာတရားရုံးကလည်းအခွင့်အရေးပြည့်အဝပေးထားတာခင်ဗျားတို့ကိုယ်တိုင်လည်းဝင်နားထောင်ကြည့်လိုက်လေအဲ့ဒီခါကျတော့ခင်ဗျားတို့တည်သွားပါမယ်